ကျွန်တော်တို့ရဲ့ဒါတွင်နိုင်ငံသားငွေလဲလှယ်နှုန်းကိုဘဏ်အချင်းချင်းရောင်းဝယ်နှုန်းထားဘဏ်တွေကနေပို့ကုန်သွင်းကုန်လုပ်ငန်းရှင်တွေကိုရောင်းဝယ်တဲ့နှုန်းထားတွေကိုတွက်ချက်ပြီးဗဟိုဘဏ်ကပြန်လဲထုတ်ပြန်ပေးမဲ့စနစ်ကိုစတင်ကျင့်သုံးနေပေမဲ့ငွေကြေးလဲလှယ်နှုန်းအပြောင်းအလဲပြင်းထန်လာပါကဗဟိုဘဏ်ကဝင်ရောက်ထိန်းချုပ်သွားမယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ဒုတိ
ဖြစ်တဲ့အကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့ဒုတိယဥက္ကဋ္ဌဦးပူပိုးငယ်ကပြောပါရယ်မြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့မြန်မာငွေကြေးစည်းကွက်ကိုလေ့လာပြီးသတ်မှတ်မဲ့နှုံထားတစ်ခုကိုတွက်ချက်သွားမှာဖြစ်ကသတ်မှတ်တဲ့နှုံအရာအတက်အကျအပြောင်းလဲသိမ့်များသွားရင်အယောင်းဝယ်ဝင်လုပ်တာတွေရှိမှာဖြစ်တယ်လို့ဦးပူပိုးငယ်ကအခုလိုပြောပါရယ်ဟုတ်ပြီဈေးကွက်ကတက်ချင်းကြချင်းများလာတယ်ဘယ်လိုဖြစ်မလဲများလာတဲ့အခါကျရင်ကျွန်တော်တို့လိုရတဲ့အခါကျရင်လည်းကျွန်တော်တို့သတ်မှတ်ထားတဲ့နှုံရှိပါတယ်ကျွန်တော်တို့ခုအနေနဲ့စဉ်းစားတိုင်မြင်တဲ့နှုံရှိပါတယ်ဒီတော့များသောအားဖြင့်ဈေးကွက်ဒီမှာတော့အတက်ကျတာဘယ်ချိန်လောက်ကျများတယ်လို့သတ်မှတ်လို့ရအောင်လဲကျွန်တော်တို့ရဲ့ဈေးကွက်အခြေအနေနဲ့ပေါ့မူဒီပေါ့နော်ဒီပြည်နိုင်ငံဒီမှာတော့တရားခံနှုံဆိုတော်လေးပြည်တာတော့ကျွန်တော်တို့ဈေးကွက်အခြေအနေမှာကျွန်တော်ဘယ်လိုသတ်မှတ်မလဲဒါကျွန်တော်တို့ဈေးကွက်ပြီးခဲ့တဲ့ကာလအပြောင်းလဲတွေကိုကျွန်တော်ပြန်ပြီးလေ့လာထားတာပါဗျာအဲ့တော့ကျွန်တော်သတ်မှတ်ပြီးတော့ဒီလိုနှုံတစ်ခုရဒီနှုံတစ်ခုရဆိုရင်တော့ဒီဟာကိုကြော်တင်နေဒီဟာဆိုရင်တော့volatility တော်တင့်ရှိလာပြီဆိုတော့ကျွန်တော်တို့အနေနဲ့အတိုင်းတာတစ်ခုထိဝင်လာမယ်ဝင်လာကြောင်းတာရှင်းနောက်ပြီးတော့ဒီတက်ပို့ပြီးတက်တာပဲဖြစ်ဖြစ်ကြတာပဲဖြစ်ဖြစ်ဘယ်ဘက်သွားတဲ့အချိန်မှာကျွန်တော်တို့ low အလို့ရှင်ကျွန်တော်ဝင်လောက်တာရှိပါဘူးနောက်ပြီးတော့ကျွန်တော်တို့ဘက်ကလည်းခုနပြောခဲ့သလို reserve accumulation တွေကျွန်တော်တို့ low အပ်တဲ့ရောင်းဝယ်မှုတွေကျွန်တော်တို့ရှိပါတယ်ဒီစားလေအဲ့တော့ဒီဟာဒီဘူဘန်ကလုံးလုံးလေးရာကြီး float လုတ်လိုက်တဲ့ဆိုတော့ဟာမျိုးကျွန်တော်အနေနဲ့policy မဟုတ်ပါဘူးကျွန်တော်တို့ကတော့ဒီလိုမျိုးဈေးကွက်လိုအပ်ချက်ရဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကတော့ဒါဟုဈေးကွက်ကြီးကိုစန့်ကျင်ပြီးကျွန်တော်လုံးမဲ့လုံးမဟုတ်ပါဘူးသို့သောအပြောင်းလဲသိပ်များတဲ့အခါမှာအပြောင်းလဲသိပ်ပြင်းတဲ့အခါမှာဘာဖြစ်လဲဆိုတော့ပြည်သူလူထုရဲ့အနေနဲ့ယုံကြည်မှုကျွန်တော်ဗမာကျပ်ငွေပေါ်ယုံကြည်မှုကျနိုင်ပါမယ်ဒီအတွက်ဒီဟာကိုလိုတဲ့နေရာမှာလိုတဲ့အချိန်မှာကျွန်တော်တို့ဝင်ထိန်းသွားမှာဖြစ်ပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့နိုင်ငံခြားသုံးငွေဆိုင်ရာရည်မှန်းချက်မှာအချိန်တိုအတွင်းငွေလဲလှယ်နှုန်းတက်ချင်းကျချင်းတိတိမမမဖြစ်စေဖို့ဖြစ်ပြီးအဲ့ဒီရည်ရွယ်ချက်အောင်မြင်ဖို့ဗဟိုဘဏ်အနေနဲ့အစဉ်အဆက်တွန်းမြင့်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ကဤညွှန်းငွေလဲလှယ်နှုန်းအရင်ကမနက်ပိုင်းမှာထုတ်ပြန်ပေးခဲ့ပြီးဖေဖော်ဝါရီလ5ရက်မှစတင်ကထုတ်ပြန်တဲ့အချိန်ကိုညနေ4နာရီသတ်မှတ်ပြီးထုတ်ပြန်ခဲ့ပါတယ်နံနက်9နာရီကနေညနေ3နာရီအတွင်းဘဏ်အချင်းချင်းအင်တာဘက်ဈေးကွက်အတွင်းအယောင်းဝယ်ဖြစ်ခဲ့တဲ့နှုန်းထားဘဏ်တွေကနေပို့ကုန်သွင်းကုန်လုပ်ငန်းရှင်တွေကိုအယောင်းဝယ်ပြုလုပ်ခဲ့တဲ့နှုန်းထားတွေကိုတွက်ချက်ပြီးပြန်လည်ထုတ်ပြန်ပေးနေတာဖြစ်ပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ကရည်ညွှန်းငွေလဲလှယ်နှုန်းကို2012ခုနှစ်ထဲကအယောင်းဝယ်2မျိုးပြုလုပ်တဲ့နိုင်ငံခြားငွေလေးလံဈေးကွက်ကနေလက်ရှိမှာအခြေခံသတ်မှတ်ချက်ကိုကျင့်သုံးနေတာဖြစ်ကြောင်းနိုင်ငံခြားငွေလေးလံဈေးကွက်စနစ်ကျင့်သုံးခဲ့ရမှာနိုင်ငံခြားငွေကြေးဈေးကွက်ဖွံ့ဖြိုးတိုးတက်မှုနဲ့ဈေးနှုန်းသတ်မှတ်ပေးမှုတို့ကိုဆောင်ရွက်နိုင်ခဲ့ကဘဏ်အချင်းချင်းအင်တာဘက်ဈေးကွက်မှာ2013-2014ခုနှစ်အမေရိကန်ဒေါ်လာ3.31ဘီလီယံအယောင်းဝယ်ရှိခဲ့ရာကနေ2019-2018ဘဏ်နာနှစ်မှာတော့အမေရိကန်ဒေါ်လာ1ဘီလီယံကိုတိုးတက်ခဲ့တယ်လို့ဗဟိုဘဏ်ကထုတ်ပြန်ထားကြရသိရပါတယ်